အဲ့တော့ပြီးခဲ့တဲ့ဗီဒီယိုတုန်းကကျွန်တော်တို့အပေါ်က code switch နဲ့firewall နဲ့ configuration routing တို့ default route တို့ static route တို့ configure လုပ်ပြီး internet ထွက်အောင်လုပ်တယ် policy တွေရေးပြီးတော့ပေါ့နော်ပြီးတော့ကျွန်တော်တို့ဟိုပြီးခဲ့တဲ့လက်တုန်းကဆိုရင်ကျွန်တော် VN တွေစောက်ခဲ့တယ်အဲ့တော့ VN နှစ်ခုကprimary domain controller တစ်ခုရယ် vCenter တစ်ခုရယ်ဆိုပြီး VN တစ်ခုကိုကျွန်တော်တို့ Dell host Dell ESXi host ပေါ်မှာ run ခဲ့တယ်ပေါ့နော်အဲ့တော့အခုဒီလက်မှာကျွန်တော်ဘာတွေဆက်လုပ်မလဲဆိုတော့ကျွန်တော်တို့မှာအကြမ်းမြင့်နှုတ်လေးတော့ထုတ်ပါတယ်အဲ့ဘာဆက်လုပ်မလဲဆိုတော့ကျွန်တော်တို့ပြဖောင်းဆုံးဒီ cable ပေါ့နော်ချိန်ထားတဲ့ပုံစံလေး 10G ကိုဘယ်လိုချိန်တယ် 1G ကိုဘယ်လိုချိန်တယ်ပြီးတော့ trunk ကဘယ်လို access ကဘယ်လိုအဲ့ဒါလေးရှင်းပြမယ်ပြီးရင်ကျွန်တော် storage server အဲ့တော့ကျွန်တော်တို့ကဒီမှာဘာလို့ storage server ကိုအပြင်ကျွန်တော် centralize ထားမှာလဲဆိုတော့ဒီမှာကျွန်တော်တို့က HA ပေါ့နော်failover ကျွန်တော် cluster လုပ်မှာပေါ့ cluster ရဲ့သဘောတရားကဘာလဲဆိုရင်ကျွန်တော်တို့ကဒီ host နှလုံးမှာရှိတဲ့ VN တွေကတစ်လုံးက host မတော်တဆ down သွားတယ် VN တစ်ခု down သွားတယ်ဆိုရင်နောက်ထပ် host တစ်လုံးကို automatic downline မရှိဘဲနဲ့ပြောင်းသွားအောင်ကျွန်တော်တို့က cluster လုပ်မှာပေါ့နော်အဲဒါကြောင့်မို့ကျွန်တော်တို့ကအဲ့ဆိုပြောချင်တာကတော့ဒီ Dell ESXiဆိုင် Dell server တွေမှာ compute ရှိပြီးတော့ storage ကအပြင်ကိုထွက်ထားမယ်ပေါ့နော်အပြင်ကိုထွက်ပြီးတော့ကျွန်တော်တို့ကဘာလုပ်မှာလဲဆိုရင် HA cluster လုပ်မယ်ဒါမှကျွန်တော်တို့ host တစ်ခုကိုplan နဲ့ maintain နဲ့လုပ်တာပဲဖြစ်ဖြစ် ambulance နဲ့ down သွားတာပဲဖြစ်ဖြစ်အဲ့မှာရှိတဲ့ကျွန်တော်တို့ရဲ့ VN တွေပေါ့နော် VN တွေ automatic host 1ကနေ host 2ကိုပြောင်းမယ် host 2ကနေပြီးတော့ host 1ကိုပြောင်းမယ်အဲ့တော့compute ကဒီ Dell server မှာရှိပြီးတော့ storage က storage server မှာရှိမယ်အဲ့တော့ storage server ကကျွန်တော်တို့အပြင်မှာဆိုရင်တော့တကယ် performance ကောင်းတဲ့ server တွေတုံးမယ်ပေါ့နော်အဲ့မှာ performance ကောင်းမှာကျွန်တော်တို့ SSD တို့ SAS တို့ဆက်ရှိတာပေါ့နော် hard disk type တွေကအဲ့မှာကျွန်တော် RPN တွေကြည့်ရမယ်နောက်မျိုးစားရကြည့်မယ်ပေါ့အဲ့တော့ storage server တွေကတော့အများကြီးရှိတယ်ကျွန်တော်တို့ Dell EMC တို့ Synology တို့ NetApp တို့ UCS တို့ HP တို့နောက် third party OS ကတက်တက်အထက်က hardware ကတက်တက်နဲ့ Linux မှာလည်းရှိတယ်ပေါ့နော်အခုကျွန်တော်ကတော့ဗာနဲ့ပြမယ်ဆိုတော့ Windows 2016ပုံကို storage server အနေနဲ့ပြမယ်ပေါ့နော်တော့တကယ် production မှာတော့ကျွန်တော်တို့ Synology RAM နဲ့ run လို့ပြလို့ရရင်ကျွန်တော်အဲ့မှာတစ်ချက်ချိတ်တာတော့သဘောတရားတော့အတူတူပဲပထမဆုံးကျွန်တော်တို့ကဒီ host တွေကနေပြီးတော့ storage ကိုမြင်အောင်ကျွန်တော်တို့က server client နဲ့ချိတ်မယ်ပေါ့ပြောချင်တာတော့ iSCSI server နဲ့ iSCSI client နဲ့ချိတ်မယ်အဲ့ဒါဆိုရင်ကျွန်တော်တို့ဒီDell host တွေကနေပြီးတော့ storage ကိုသူတို့ရဲ့ hard disk တွေနဲ့မြင်ပြီးတော့အဲ့ထက်မှာကျွန်တော်တို့က VN တွေကို run မှာပေါ့နော်အဲ့ဒါပြီးသွားရင်ကျွန်တော်တို့ vCenter ကိုကျွန်တော်တို့စဖွင့်ကြည့်မယ်အဲ့တော့ vCenter ရဲ့ summary ကိုကြည့်မယ် vCenter ရဲ့ hard disk တွေကြည့်မယ်ပြီး vCenter တွေကိုကျွန်တော်တို့ host တွေကို add လုပ်မယ်ပြီး add host တွေကိုကျွန်တော်တို့ cluster လုပ်မယ်ပြီးရင်ကျွန်တော်တို့အရေးကြီးတဲ့ဒီ network ပိုင်းဖြစ်တဲ့ကျွန်တော်တို့ virtual switch လုပ်တာတွေနောက် port group မှာကျွန်တော် VN အတွက် port group လုပ်တာတွေ management အတွက် beacon နဲ့ port group လုပ်တာတွေတစ်ချက်ကြည့်မယ် port assignment တွေလုပ်မယ်ပြီးရင်ကျွန်တော်ကဒီ vSwitch တွေပိုင်းကြည့်ပြီးဒီလို vCenter ကနေပြီးတော့ကျွန်တော်တို့ကမလုပ်မလဲဆိုရင်အဲ့ဒီ storage server ကိုလှမ်းပြီးတော့ attach ချိတ်မယ်ပေါ့နော်ချိတ်ပြီးတော့ okay ဆက်ဖြစ်ရင်ကျွန်တော်တို့ကပုံမှန်ဆိုရင်အဲ့မှာ VN တွေကပြီးခဲ့တဲ့တစ်ခေါက်တော့လက်တော့တင်တာတော့သူ့ရဲ့database တွေကဘယ်မှာပဲရှိအဲ host က storage ထဲမှာပဲရှိတယ်အဲ့တော့ကျွန်တော်အဲ့ဒါတွေမလုပ်မလဲဆိုရင် storage ကို migrate လုပ်မယ်ဘယ်လိုလုပ်မှာလဲဆိုရင်အပြင် storage center ကို migrate လုပ်ပြင်မယ်နော်အဲ့တော့ migration အရင်ကြရင်ခက်ကြည့်မယ်ကျွန်တော် VM migrate လုပ်မှာလား storage ကို migrate လုပ်မှာလား resource ကို migrate လုပ်မှာလားဆက်ကြည့်တယ်ပြီးတော့ကျွန်တော်တို့က okay ပြီဆိုရင်ကျွန်တော်တို့က cluster လုပ်မယ် host နှလုံးကို cluster စောက်မယ်အဲ cluster တွေကို host တွေထည့်မယ်ပြီးရင် host တွေကို plan downline လုပ်မယ် unplan downline နဲ့အထက်က VN တွေ auto ရွှေ့မရွှေ့လုပ်မယ်ပြီး testing လုပ်မယ်ပေါ့ပြီးရင်ကျွန်တော်တို့လက်တွေ့မှာဆိုရင်ကျွန်တော်တို့ကဘယ်သူမှတန်းပြီးတော့ VMware ကသုံးမှာမဟုတ်ဘူးဘာလို့မလဲဆိုရင်ကျွန်တော်တို့ကvirtual to physical to virtual ကျွန်တော် migrate လုပ်အဲ့တော့ကျွန်တော်တို့ဒါလေး physical to ကျွန်တော် physical server တွေရှိမယ်အဲ့ဒီ physical server တွေကိုဘာလုပ်မလဲဆိုရင်ဒီ virtual like ဒီ VMware host တွေကိုကျွန်တော်တို့က downtime အနည်းဆုံးနဲ့ဘာလုပ်မလဲဆိုရင် migrate လုပ်မယ်ပေါ့နော်အဲ့ဒါကို physical to virtual migration လုပ်တာပေါ့နော်အဲ့ဒါဆိုရင်ကျွန်တော်တို့ network ကအနည်းဆုံး downtime နဲ့ကျွန်တော်တို့ကဗာလဲ network access ရနေနိုင်မယ်ပေါ့နော်အဲ့တော့ကျွန်တော်တို့စနံပါတ်1အနေနဲ့ကျွန်တော် cable design လေးကိုတစ်ချက်ကျွန်တော်ပြန်ပြောပြမယ်ပေါ့နော်ပြီးခဲ့တဲ့ဒီ documentation တွေမှာတော့ overall ကျွန်တော် design တော့ရှိတယ်ကျွန်တော်ကြိုးနဲ့ဒီမှာချိန်ထားတာကတော့အပေါ်မှာ firewall ရှိမယ်အောက်မှာ code switch ရှိမယ်အဲ code switch တွေကိုကျွန်တော်တို့ host တွေနဲ့ချိန်ထားမယ်ကြိုးတွေကနှစ်ခုရှိမယ်ဟိုဘက် code switch တစ်ခုနောက်ထပ် code switch တစ်ခုအဲ့လိုမျိုးပဲ storage server နှစ်ခု access switch တွေလည်းအဲ့လိုမျိုးပဲချိန်ထားမယ်ပေါ့နော်အဲ့ဒါအခုတော့ကျွန်တော်ဗာပဲလုပ်မလဲ code switch ရဲ့ဒီ virtual ဒီ host တွေနဲ့အဓိကချိန်ထားတဲ့ဥစ္စာလေးကိုပဲကျွန်တော်တို့ထပ်ပြီးတော့ကြည့်အောင်အဲ့တော့ဒီမှာကျွန်တော်တို့ကဒီဒါ Dell EMC R7740 ရဲ့ရှေ့မျက်နှာပြင်ရဲ့အောက်ကကျွန်တော်တို့ကနောက်ကမျက်နှာပြင်ပေါ့အဲ့တော့နောက်ကမျက်နှာပြင်မှာကျွန်တော်တို့က 10G
network က၄ခုပါတယ် 10G နှစ်ပို့ပါမယ် 1G နှစ်ပို့ပါမယ်ဒါ R740 နှလုံးပေါ့နော်အဲ့တော့ ES601 နဲ့ ES602 နောက်တစ်ခုကကျတော့ကျွန်တော်တို့ကဒီမှာ Synology ရဲ့ရှေ့ကာပါအနောက်က back ကာပါပေါ့အဲ့ဒီနေရာမှာကိုရဲ့ budget ပေါ်မူတည်ပြီးတော့ကိုယ့်ဘက်ကိုDell EMC သုံးမလား UCS သုံးမလား NetApp သုံးမလားကြိုက်တဲ့ storage server သုံးလုပ်တဲ့ပုံစံကတော့အဓိကချိတ်ပေးရမယ်နော်အဲ့တော့ကျွန်တော်တို့ချို့ကြတော့လဲ fiber over ethernet နဲ့ Dell ချိတ်တယ်ချို့ကြတော့လဲ direct နဲ့ချိတ်တယ်ချိတ်တဲ့ပုံစံတွေကတော့အမျိုးမျိုးရှိတယ်ကိုယ့်ရဲ့ design ပုံပြီးမူတည်တယ်အဲ့တော့ဒီမှာတော့ကျွန်တော်တို့ကကိုယ် switch ကိုခံပြီးတော့ trunk နဲ့ခံပြီးတော့ကျွန်တော်တို့ကချိတ်မယ်ပေါ့နော်အဲ့တော့ဒီမှာဒီအနီနဲ့ဥစ္စာကကျွန်တော်တို့က 10G network ဖြစ်မယ်ဒီအပြအသေးလေးက 1G network ဖြစ်မယ်အဲ့တော့ 10G network မှာတော့တကယ်ကျွန်တော်တို့ကvirtual V switch နှစ်ခုထုတ်ထားမယ်ကျွန်တော်ကဒီ host နှစ်ခုမှာ V switch တစ်ခုကကျတော့ 10G network ရဲ့ V switch နောက်တစ်ခုကကျတော့ 10G 1G ရဲ့ V switch အဲ့ဒီ V switch ထဲကို app link နှစ်ခုပေါ့နော်အခုဒီ app link ကအလုံးပေါင်း၄ချောင်းရှိတယ် 10G app link 2ချောင်းကကျွန်တော်တို့ကဘယ်ကိုသွားမလဲဆိုရင် 10G virtual switch ထဲကိုသွားမယ် 1G app link နှစ်ခုကဘယ်ထဲကိုသွားမလဲဆိုရင် 1G virtual switch ထဲကိုသွားမယ်သူတို့နှစ်ခုက active အနေနဲ့ကျွန်တော်ထားမယ်ပေါ့နော်မတော်တဆတစ်ခု down လဲတစ်ခုကနေပြီးတော့ data transfer လုပ်လို့ရအဲ့တော့ 10G ကတော့ကျွန်တော်တို့ကတကယ် data တွေ heavy သွားတဲ့ production network လိုမျိုးတွေဒါမယ်နောက်တစ်ခါကျွန်တော်တို့ဒီ storage နဲ့ host နဲ့တန်းပြီးတော့ communication လုပ်တဲ့ network အဲ့တော့ bandwidth ကောင်းကောင်းလိုချင်တဲ့ကောင် 10G network သွားပြီးတော့အဲ့တော့ 1G network ကတော့ကျွန်တော်တို့ management နဲ့ testing အတွက်ထားမယ်ပေါ့အရေးမကြီးဘူးပေါ့နော်အဲ့လိုမျိုးmanagement ဆိုတာကျွန်တော်ဒီ host တွေကိုလာ manage လုပ်မယ် testing လုပ်မယ်ပြီးတော့မှကျွန်တော်တို့က testing okay မှာကျွန်တော်မလုပ်မယ် production network 10G network ထဲကိုပြောင်းမယ်ဆိုပြီးကျွန်တော် virtual switch နှစ်ခုလုပ်ထားမယ်အဲ့ဒါတွေကိုဒီ 1G ရော 10G ရော virtual switch နှစ်ခုလုံးကိုကျွန်တော်ကဒီ switch ကနေမလုပ်မယ် trunk online မယ်ဘာကြောင့်လဲဆိုရင်ဒီ trunk online ပြီးဆိုပြီး trunk online ပြီးသွားမှကျွန်တော်အထဲထဲမှာကျွန်တော်က switch တွေမှာကျွန်တော်တို့က untag ပြန်လုပ်မယ် untag ဆိုတော့ကျွန်တော်တို့လိုချင်တဲ့ VLAN တွေကို untag နဲ့ပြန်ပြီးတော့ VLAN ID တွေနဲ့အထဲကVN တွေနဲ့ပြန်ချိတ်ပေးမယ်เนาะ virtual machine တွေနဲ့ကျွန်တော်ပြန်ချိတ်ပေးတဲ့ပုံစံပြီးရင်ကျွန်တော် vCenter မှာလည်းတစ်ချက်ပြမယ်အဲ့တော့ဒီ host နှစ်ခုကိုတော့ကျွန်တော်တို့က trunk လုပ်မယ်ဒီ storage server ဘက်ကိုသွားတဲ့ 10G နှစ်ခုကိုကြတော့ကျွန်တော်တို့ကဘာလုပ်မလဲ access အနေနဲ့လုပ်မယ် access ကသူ့ရဲ့ network က112ပေါ့နော်အဲ့တော့ဒီကောင်တွေက 10G နဲ့ကျွန်တော်ချိတ်ထားမယ်အဲ့တော့မတော်တဆကျွန်တော်တို့က host switch တစ်လုံးတောင်းလဲ access ရမယ်ကျွန်တော် host တစ်လုံးတောင်းလဲ access ရမယ်အဲ့တော့ဒီ virtual switch ကိုလည်းကျွန်တော်တို့က vCenter ကိုလည်း cluster လုပ်ထားလို့ရတယ်နှလုံးနေတယ်ဒါပေမဲ့ကျွန်တော်တို့အထက်မှာပဲ hard disk အများကြီးကိုကျွန်တော် RAID 5လုပ်ထားမယ်အခုဆိုရင်ကျွန်တော် RAID 5အနေနဲ့ပြမယ် RAID 5လုပ်မလား RAID 6လုပ်မလား RAID 10လုပ်မလားပေါ့နော်အပေါ်မူဒီအပေါ်မှာကျွန်တော်က virtual volume လုပ်မယ်အဲ့ဒီ virtual volume ကိုကျွန်တော်တို့ကiSCSI target server လုပ်မယ် client နေရာ vCenter နဲ့ client ချိန်မယ်ပေါ့နော်ပြီးရင်ကျွန်တော် Go switch နဲ့ဒီအောက်က access switch တွေကိုလည်းကျွန်တော်တို့နှစ်ကြိုးနဲ့တွားပြီးတော့အဲ့ကောင်တွေအကုန်လုံး trunk အောင်ထားမယ်ပေါ့နော်အဲ့ trunk အောင်ထားမယ်ဒီကောင်ကကျွန်တော်တို့က Cisco 930ဒီကောင်တွေကတော့ Dell server ပေါ့နော် Dell server တွေရှိမယ်ဒီကောင်ကတော့ storage network က112အဲ့တော့ဒီကောင်တွေအကုန်လုံးကိုကျွန်တော်တို့ aggregation လုပ်ထားမယ် line တွေကိုပေါင်းထားမယ်အဲ့တော့အောက်မှာ access switch တွေကတော့ကိုယ့်ရဲ့ budget ပေါ်မူတည်ရဲ့ budget ပေါ်မူတည်ရဲ့ပေါ့နော် HP သုံးမလား Dell သုံးမလား Microtik သုံးမလားနော် D-Link သုံးမလားအဓိကကတော့ကျွန်တော်တို့ manage လုပ်လို့ရမယ်ဒီ VLAN attack လုပ်လို့ရတဲ့ function ပါရမယ်ပေါ့နော်အဲ့မှာကျွန်တော်တို့ကအောက်က switch ဒီမှာဆိုရင်ကျွန်တော်တို့ AP ကိုသွားမဲ့ကောင် AP မှာမှကျွန်တော်ကဒီ AP ထဲမှာ VLAN တွေကိုguest အတွက် VLAN တစ်ခု office အတွက် VLAN တစ်ခုဆိုရင်ကျွန်တော်ဘာလုပ်ရမလဲ AP နဲ့ချိတ်တဲ့ကြိုးကို trunk on ရမယ်ဒီတော့တန်းသုံးမဲ့ပို့တွေကတော့ကျွန်တော်ဗာလဲ access mode ကို tap online မှာတက်ဆိုင်တဲ့ VLAN ကိုအဲ့ထဲကိုထည့်ပလိုက်မယ်ပေါ့နော်အဲ့လိုမျိုး configure လုပ်ထားမယ်အဲ့တော့ဒီပုံမှန်ကတော့ဒီလိုမျိုးပေါ့ AP ဒါကတော့ flow တိုင်းမှာလည်းရှိမယ်တချို့ကျတော့လည်းကျွန်တော်တို့ကဒီ rack ထဲမှာပဲထည့်ထားတယ်ဖြစ်မယ်ဒါကြိုးကတော့ဒီလိုချိတ်ရတယ်အဲ့တော့ပြောချင်တာကတော့ဒီ Go switch နဲ့ access switch ကအကုန် trunk လုပ်မယ် Go switch နဲ့ဒီ host နှလုံးကိုလည်း trunk လုပ်မယ်ကျန်တဲ့ဥစ္စာတွေကတော့ကျွန်တော်တို့ကဒီ access အနေနဲ့ကျွန်တော်တို့လှမ်းချိန်နေပေါ့နော်ဒီလိုမျိုးချိန်မယ်အဲ့တော့ကျွန်တော်အခုစပြီးဘာလုပ်မလဲဆိုရင် storage server ကိုစပြီးတော့ configure လုပ်မယ်ကျွန်တော်လုပ်မဲ့ configure က storage server network က112ကျွန်တော်တို့ဒီတိုင်းပဲဒီထဲမှာကျွန်တော်လိုအပ်တဲ့ information တွေထပ်ဖြည့်ရမယ်ပေါ့တကယ်လို့ change တွေရှိရင် documentation ထဲမှာအဲ့ဒီမှာ VLAN က storage က112ရှိမယ်ဒီမှာဆိုရင်ကျွန်တော် storage server ကဘယ်လောက်လဲ 192.168.112.100 ဆိုပြီးကျွန်တော် storage server ကိုထားထားတယ်เนาะအဲ့ဒီတိုင်းကျွန်တော်ကဒီကျွန်တော်ရဲ့ဒီ computer ထဲမှာကျွန်တော်ကvirtual VMware workstation Windows 2016 server ကိုကျွန်တော်ဘာလုပ်မလဲ storage server စပြီးတော့ configure လုပ်မယ်ဒါပြီးတော့မှကျွန်တော် vCenter ကိုစဖွင့်ပြီးတော့ vCenter ရဲ့ feature တွေနည်းနည်းကြည့်နေ vSwitch တို့ဘာလို့ကြည့်မယ်ပေါ့နော်အဲ့တော့ storage server စလုပ်တော့မယ်ဆိုရင်ကျွန်တော် storage server ကို RAID 5လုပ်ချင်တော့ကျွန်တော်က virtual hard disk 3လုံးထည့်မယ်အပြင်မှာလည်းဒီလိုပဲเนาะ hard disk တွေကအများကြီးရှိမယ်ကျွန်တော်တို့က RAID 5လား RAID 10လားအဲ့တော့ RAID 5ကတော့အနည်းဆုံးhard disk 3လုံးရှိရမယ်เนาะ RAID 6ဆိုရင် hard disk RAID 6ကနှလုံးက mirror ၄လုံးကနေစမယ်ပေါ့နော်အမျိုး RAID 10လုံးမလားကိုယ့်ပုံမူတည်တယ်အခုကျွန်တော်ကဘာလုပ်မလဲဆိုရင်ဒီမှာ virtual ဒီကောင်ကျွန်တော် type 2 hypervisor လို့ခေါ်မယ်ဒီထဲမှာကျွန်တော် Windows 2016ထဲမှာနောက်တဲ့ hard disk 3လုံးကိုကောက်ထည့်မယ်ထည့်ပြီးတော့အဲ့ကောင်ကျွန်တော် RAID 5 configuration လုပ်ပြီးတော့အဲ့ဒီ RAID 5 configuration hard disk 3လုံးကို volume တစ်ခုအနေနဲ့ကျွန်တော်ဘာလုပ်မလဲဆိုရင်
story volume တစ်ခုလုပ်မယ်အဲ့ဒီ story volume ကို vCenter ကနေလှမ်းချိန်မယ်ပေါ့နော်အဲ့တော့ hard disk 3လုံးထည့်မယ် hard disk က 20GB 3လုံးထည့်ပြီးတော့ total RAID file လွှတ်လိုက်ရင် 40GB ကျန်မယ်နောက်ထပ် 20GB တစ်လုံးက priority နဲ့သူကမှတ်မယ်ပေါ့နော်အဲ့တော့ 20တစ်လုံးနောက်ထပ်20တစ်လုံးနောက်ထပ်20တစ်လုံးအဲ့တော့23လုံးကိုကျွန်တော် RAID file လုပ်မယ်ဒီကဘာကြောင့်လဲဆိုတော့ဒီကောင်ကရှိသမျှ data တွေ VNA ကဒီမှာလာပြီးတော့ရှိမှာအဲ့တော့ hard disk ကလည်းမြန်ဖို့လိုတယ် font dollar တော့လည်းခံရမယ်ဒီကတော့23လုံးထည့်ပြီးသွားပြီဒီကောင်က over ရှိတဲ့ hard disk okay အဲ့တော့ဒီကောင်ကိုကျွန်တော်ပါပါအောင်မယ်on ပြီးသွားတယ်ကျွန်တော် name တွေ regional setting တွေတိုင်းတွေ IP တွေပေးမယ်ဒီကောင် okay အဲ့တော့ဒါကျွန်တော်ဥစပြီးတော့ story နံပါတ်2ဖြစ်တဲ့ story server ကိုစပြီးတော့ configuration လုပ်နေမယ်ပေါ့နော်အဲ့တော့ cable design ပြီးသွားပြီနံပါတ်2ကိုရောက်သွားပြီပေါ့နော် okay အဲ့တော့ password ထည့်လိုက်မယ်နောက်စားရင်ကျွန်တော်နာမည်တွေချိန်မယ် remote desktop တွေ on မယ် IP တွေပေးမယ် time internet ချိန်မယ်ဒါတွေကရေးကြည့်တယ်အဲ့တော့ဘယ်ကိုသွားမလဲဆိုရင်တော့ IP က auto တော့ကြာနေပြီ okay ဒါကကျွန်တော်တို့က VLAN ကျွန်တော်တို့ဒီ course မှာကျွန်တော်တို့က VLAN တွေဖွဲထားပြီးသား trunk တွေလောက်ထားပြီးသားပြီးခဲ့တဲ့ကျွန်တော်တို့လက်တွေမှာတော့အကုန်လောက်ထားပြီးသားဆိုတော့ဒီမှာသူ DHCP တွေကနေ IP တချို့ကြာနေမယ်အဲ့တော့ကျွန်တော်ဘယ်ကိုသွားမလဲ server manager သွားမယ်server manager မှာကျွန်တော်ကအခုဒီ local server မှာကျွန်တော် computer name ကိုအရင်စချိန်မယ်အဲ့ပြီးရင် reset ခေါက်တော့လုပ်ပေးရမယ်အဲ့ computer name ကဒီကောင် storage လို့ထားမယ် storage server ပေါ့ SVR storage server နောက်ခဏပြီးတော့မှ reset လုပ်မယ် firewall check ကျွန်တော် config ခဏလေး off ထားမယ်ပြီးတော့မှပြန်ပြီး on မယ်ကျွန်တော် testing လုပ်ဖို့အတွက်ခဏအကုန် off ထားမယ် okay နောက်တစ်ခုက remote desktop နဲ့ remote desktop လည်း on ထားမယ်ဘာကြောင့်လဲဆိုရင်ကျွန်တော်ဒီကောင်ကိုကြိုက်တဲ့နေရာလှမ်းပြီးတော့ access လုပ်လို့ရအောင် remote desktop on ထားမယ်ပြီးတော့ IP address assign လုပ်မယ် IP address ကခုန documentation ရဆိုရင်ကျွန်တော်ဒီကောင်ကိုဘယ်လောက်ထားမလဲဆိုရင်storage က112 100ထားမယ်112 100ထားမယ်ဒီကောင်ကို112 100ထားမယ်112 100 storage server ရဲ့ IP က112 100မလို့တဲ့ service တွေချုပ်ထားမယ် IP visit နဲ့ပတ်သက်တာ 192.168.112.100 okay we are 192. 192.254 DNS ကတော့ကျွန်တော်တို့ရဲ့ domain server ကိုထားမယ် 192. 192.168.112.250 ထားမယ် okay IP လည်းပြပြီးသွားပြီပြီးရင်ကျွန်တော်ဒါတွေရပြီဟုတ်ပြီတိုင်းစုံကလည်းမှန်တယ်ရန်ကုန်ရပြီ okay ဒါဆို reset ခေါက်လုပ်လိုက်မယ် change ဖြစ်သွားမယ်အဲ့တော့ computer ပြန်တက်လာပြီဆိုရင်ကျွန်တော်အခုဘာလုပ်မလဲဆိုရင်ဒီ iSCSI target server အတွက်ကျွန်တော်တို့ row တွေ install လုပ်မယ် row file and storage server row ကိုထည့်မယ်အဲ့တော့ server manager ကိုသွားမယ် server manager ကိုသွားမယ်ဒါခဏပဲထားအဲ့တော့ manager ထဲမှာ add row and feature ကိုသွားမယ် add row and feature ကိုသွားမယ်
row and feature ma next name storage server 192.168.112.1 okay next ကျွန်တော် base row ထည့်မလဲဆိုရင် file and storage service တွေကကျွန်တော် file and SCSI service ထဲမှာ SCSI target server ကိုထည့်မယ် SCSI target server ကို install လုပ်မယ် install okay အဲ့ဒါပြီးသွားရင်ကျွန်တော်တို့ကhard disk ကိုအရင်အဲ့ဒါလုပ်နေလို့ကျွန်တော် hard disk ကို RAID 5 configuration လုပ်မယ်အဲ့တော့ hard disk ကို RAID 5 configuration လုပ်မယ် hard disk တွေကထည့်ထားရပဲရှိတယ်ကျွန်တော် disk manager မှာချက်ကြည့်ကြည့်မယ်ပါရှိတယ်โอเคဒီမှာ hard disk 3လုံးတွေ့တယ်ကျွန်တော်တို့ထည့်ထားတဲ့3လုံးအဲ့3လုံးကိုကျွန်တော်ဘာလုပ်မှလဲဆိုရင် RAID 5 configuration လုပ်မှာအခုလောဆယ်ဒီကောင်တွေကို online ရင်လုပ်ရမယ် RAID 5လုပ်ဖို့ online okay online ဖြစ်သွားပြီဆိုမှကျွန်တော် RAID ကိုစပြီးတော့ပြီးရင် initial disk 3လုံးလုံး initial လုပ်လိုက်မယ်ပြီးရင်ကျွန်တော်ကဘာလုပ်မလဲဆိုရင်ဒီမှာ RAID 5စပြီး configure လုပ်မယ် next RAID 5ကအနည်းဆုံး3လုံးရှိရမယ်ဆိုတော့3လုံးလုံးကောက်ထည့်လိုက်မယ် total ကျန်မှာ40ပေါ့နော်40ဝန်းကျင်လောက်ကျန်မယ်တစ်လုံးက priority အနေနဲ့ခြံထားခဲ့မယ်တစ်လုံးထိပြတ်ခွင့်ရှိတယ်ပေါ့နော်တစ်ခုပြတ်သွားရင်တစ်လုံးထိကျွန်တော်တို့ကလဲခွင့်ပြတ်ခွင့်ရှိတယ်နှလုံးမှာ data ကျန်ခဲ့မယ်အဲ့တော့ drive letter e နဲ့ထားမယ်quick format နဲ့ချမယ်ဒါကတော့ကျွန်တော်တို့ကဒီမှာပြတဲ့အတွက်လက်တွေ့မှာဆိုရင်တော့တာမန် format နဲ့ပြမယ် format နဲ့ချမယ်အဲ့ဒါမှကျွန်တော်တို့ကpassword တွေပါညာတွေ့ရင်အဆင်ပြေမှာအဲ့ဒီကောင်ကိုဒီ storage လို့ထားလိုက်မယ်ဒီ storage next အဲ့တော့ဒီမှာ RAID 5နည်းနည်းလေးသူ quick format ချတာကြာမယ်အဲ့ဒါလေးစောင့်မယ်အဲ့တော့ဒီမှာ RAID 5ဖြစ်ပြီနော် RAID 5စပြီးတော့ format ချလိုက်မယ် 5% ခဏနေပြီးသွားလိုက်မယ် okay အဲ့ဒါဆိုရင်ကျွန်တော်တို့ဒီဘက်က iSCSI install လုပ်တာ okay နေလားကြည့်ရအောင်အဲ့တော့ဒါကတော့ကျွန်တော်တို့ software RAID controller ပါပုံမှန်တော့ကျွန်တော် software RAID controller ဆိုရင်ဒီ set ရဲ့ CPU မှာကျွန်တော်တို့ recommendation မပေးဘူး hardware RAID ကိုပဲပေးတယ် hardware RAID ကသူ့မှာ RAID calculation လုပ်တဲ့ဥစ္စာတွေ special check နဲ့လာတာအဲ့ကောင်ကအမြန်ဆုံးပဲအမှ Dell server ဝါလိုက် Dell server ထဲမှာ RAID ကပါတယ် Synology ဟိုပါလို့ဆိုလဲ RAID ကတွေပါတယ် Dell တွေပါတယ်အကုန်လုံးမှာ RAID ကပါတယ်အကုန်လုံးသူတို့က RAID နဲ့ပတ်သက်လို့ဒီလိုမျိုး data ကို read ရင် priority တစ်ခါလေးရေးတယ် write ရင်လည်းတစ်ခါလေးအမျိုး RAID controller ပဲအကုန်လုပ်ပြီးတယ်သူ့ရဲ့တကယ် set မှာရှိတဲ့ CPU ရဲ့ performance ကိုအဲ့လောက်မတုံးသူ RAID controller ကိုပဲအဓိကတုံးတယ်အဲ့တော့ software RAID ကတော့အဆင်မပြေဘူးအများနဲ့ကျွန်တော်တို့ကဒီသူကိုဒီ computer ရဲ့ CPU ကိုတခြားလုပ်လည်းလုပ်ရတယ်ဒီ RAID အတွက်လည်းလုပ်ရမယ်ဆိုရင်စကအရန်လေးနေလိမ့်မယ်ဘာမှလုပ်အောင်မဟုတ်ဒီ RAID နဲ့ပဲဘာလို့ hard disk ကအများနဲ့ rewrite ရှိနေမှာဆိုတော့လေအဲ့တော့ hardware RAID ကလည်း okay ပဲ hardware RAID ကတည်းရှိတယ်เนาะအဲ့တော့ PCI ကတ်တွေပါရှိအဲ့ဒါတွေနဲ့ကျွန်တော်တို့ကချိန်တလောက်ထည့်လို့ရတယ်အဲ့တော့ data အများနဲ့ rewrite ရေးတဲ့ hard disk တွေက SSD ဖြစ်ရမယ်နောက် data transfer rate တွေမြင်ရမယ်အဲ့ဒါကြီးကြည့်ပြီးရမယ်နောက် RPM data ရဲ့ hard disk ရဲ့ RPM တွေကြည့်ရမယ်เนาะ okay 61 94အဲ့တော့ RAID 5ဖြစ်ပြီးတော့ဒီ RAID 5 volume ကိုကျွန်တော်က storage pool အနေနဲ့စောက်တော့မယ်အဲ့တော့ RAID 5 okay ပါပြီ healthy e အနေနဲ့ပေါ်သွားပြီ okay ဒါဆိုရင်ဒီမှာက RAID 5ဖြစ်သွားပြီတကယ်ကျွန်တော်တို့အပြင် storage မှာလည်းအမျိုးပဲကျွန်တော် RAID ကိုအရင်ဆုံး configure လုပ်ပြီးတော့မှ volume ကိုပြီးတော့မှကျွန်တော်တို့က target နဲ့ချိန်မယ် okay အဲဆို RAID 5 configuration ပြီးသွားပြီပိတ်လိုက်မယ်ပြီးရင်ဒီမှာ iSCSI storage service ကလည်းကျွန်တော်တို့ install လုပ်ပြီးပါဆို close နိုင်မယ်ပြီးရင်ကျွန်တော်ဘယ်သွားမလဲဆိုရင်အဲဒီ server manager တွေကပဲ file and storage service ကိုသွားမယ်အဲ file and storage service မှာကျွန်တော်တို့စသချင်း storage server ရဲ့ IP address တွေ့မယ် login online ဖြစ်နေတယ် okay ကျွန်တော်တို့အဓိကသွားမှာ iSCSI ကိုသွားမယ် iSCSI မှာကျွန်တော်တို့ဘာလုပ်မလဲဆိုရင် iSCSI virtual disk ကိုစဆောင်မယ်နော်အဲ့တော့ virtual disk ကို to create virtual disk ကိုနှိပ်လိုက်မယ်နှိပ်ပြီးသွားရင်သူလက်ရှိနေတဲ့ disk ထဲမှာရှိနေတဲ့ hard disk ကိုရှာမယ်အဲ့တော့အဲ့မှာကျွန်တော်တို့ရဲ့ OS hard disk နဲ့ကျွန်တော်တို့ RAID 5 hard disk ရှိတယ် နော်အဲ့တော့39 GB ရှိမယ်အဲ့ဒါကိုကျွန်တော်တို့ကဒီ RAID 5 ကို volume အနေနဲ့စောင့်မှာ virtual disk အနေနဲ့လုပ်မှာဆိုတော့ EO ရေးမယ်ပြီး next နေမယ်အဲ့တော့ name နေရာတော့39ကျွန်တော်တို့က virtual storage လို့ထားလိုက်မယ် virtual storage next အဲ့ဒီမှာသူက total ကမှာ 1TB ရှိတယ် 2TB ရှိတယ်ဆိုဒီ virtual disk တွေကအများကြီးစောက်လို့ရတယ်เนาะကိုက 1TB ကိုတော့ဘယ်အတွက် file server 2TB ကိုတော့ဘာအတွက်ဆိုပြီးကျွန်တော်တို့ဒီ storage server ကိုအမျိုးစောက်လို့ဒီမှာတော့ကျွန်တော်က 36GB ကိုတစ်လုံးပေးထားမယ်ပြီးရင် dynamic expandation လုပ်ထားမယ် auto ချုံချဲလုပ်မယ်
ပြီးတော့ ice SCSI target server ကသူကအပြင်ကရှိပြီးသားကိုလည်းထည့်လို့ရတယ်ဒီကောင်ကိုပဲကျွန်တော်တို့က target server အနေနဲ့ပြန်လုပ်မှာအခုဒီကောင်ကိုလည်းကျွန်တော်တို့က target အနေနဲ့ storage server အနေနဲ့လုပ်တဲ့အတွက်ဒီကောင်က new ice SCSI target server အဲ့တော့ target server name ကလည်းကျွန်တော်ထုံးစံနိုင်ပဲ vStorage လို့ပဲထည့်ထားလိုက်မယ် vStorage okay အဲ့တော့ဒီမှာ description ရေးချင်လည်းရေးပေါ့နော်file server ဆိုဘယ် file တွေသိမ်းဖို့အဲ့လို detail ရေးလို့ရတယ်ပြီး access server ကကျွန်တော်ဘယ်က access လုပ်မှာလဲဆိုရင်ကျွန်တော်တို့ကဒီ vCenter ထဲမှာရှိတဲ့vCenter ထဲမှာရှိတဲ့ခုနကတော့ storage ကနေရဲ့ IP address ကနေလှမ်းပြီးတော့ access လုပ်မှာအဲ့တော့အဲ့ဒါလေးတစ်ချက်ပြလိုက်မယ်ဘယ်ကောင်ကလှမ်း access လုပ်မှာလဲဆိုရင်ကျွန်တော်တို့ ES6 vCenter ထဲမှာရှိတဲ့ storage vCenter ရဲ့ IP ကလှမ်း access လုပ်မှာအဲ့တော့ကြည့်ရအောင် vCenter adapter ရဲ့ဥစ္စာလှမ်းပြီး access လုပ်မှာအဲ့တော့အဲ့ဒီ IP ကိုချက်ပြမယ်ပြီးရင်ဒီ vSwitch တွေပို့တွေကိုတစ်ချက်ဒီကျွန်တော်ပြန်ပြမယ်ပေါ့နော်အဲ့တော့ဘယ်ကောင်ကလုံးမှာလဲဆိုတော့ကျွန်တော်တို့က virtual switch VN car နဲ့ adapter သွားလိုက်ဒီမှာ storage ကျွန်တော်တို့စောက်ထားပြီးသားပြီးအဲ့ဒါစောက်ပစ်ဆောင်လေးထပ်ပြမယ်အခုကကျွန်တော်ဒီမှာ IP ကိုပြချင်လို့ဒီကောင်ကလှမ်းပြီး access လုပ်မှာ 192.168.112.250 ဆိုတဲ့ client ကနေပြီးတော့လှမ်း access လုပ်မှာအဲ့ဒီ IP ကိုကျွန်တော်တို့တန်းထည့်ထားပေးရမယ်အဲ့တော့ 192.168.112.250 ကို client asset လုပ်မဲ့ server နေရာမှာထည့်ပေးကြမယ်အဲ့တော့ 192.168.112.250 IP ကိုကျွန်တော်ကဒီမှာထည့်ပေးရမယ်လှမ်းလုပ်မဲ့ asset server နေရာမှာထည့်ပေးရမယ် vCenter ရဲ့ကနေ interface လှမ်း asset လုပ်မဲ့ကိုထည့်ပေးမယ်အဲ့တော့ next အမှာကျွန်တော်တို့က IP ထည့်မယ်အဲ့တော့ IP ထည့်မယ်ဆိုရင်ဒီမှာသူကရိုး name နဲ့ရှိတယ်ကျွန်တော်တို့က IP နဲ့ပဲဆိုတော့ IP ပဲပြောရတော့မယ်အဲ့တော့ခုနကတော့ IP ထည့်မယ်ဘယ်လောက်လဲ 192.168.112.250 အဲ့ကောင်ကနေပြီးတော့လှမ်းပြီးတော့ access လုပ်မှာ okay နော် 192.168.112.next အဲ့တော့ password server နဲ့ client ချိတ်တဲ့ခါကျရင်data တွေ password ခံမလားမခံဘူးလားပေါ့နော်တွားတဲ့ data တွေကို encryption လုပ်မလားမလုပ်ဘူးလားလို့မေးတာကျွန်တော်တို့က loss မလုပ်ဘူး encryption ဒီတိုင်းပဲပို့မယ်ကိုယ့်ရဲ့ local LAN ထဲမှာမလို့ create လုပ်လိုက်ဒါဆိုရင်ဒီ target server စောက်တာပြီးသွားပြီဒီမှာ target server ready ပဲ not connect ဘယ်သူမှမချိန်ဒီ client က initiator IP ကဘယ်သူလဲဆိုရင် 112.250 ကလှမ်းချိန်မှာလောဆယ်ဘယ်သူမှ site ကဒီလောက်ရှိတယ်ပေါ့ဒါဆိုရင်ကျွန်တော်တို့ storage server ဘက်ကဒီလောက်ဆိုရင်ပြီးသွားပြီကျွန်တော်တို့ server ဘက်ကိုတွားရမယ်vCenter ဘက်ကနေပြီးတော့ချိန်မယ်အဲ့တော့ vCenter ချိန်မယ်ဆိုရင်ကျွန်တော်နှစ်ဘက် notepad ထဲအတိုင်းတွားမယ်ဆိုရင်ဘယ်လိုချိန်မလဲဆိုရင်vCenter ကိုတစ်ချက်လေ့လာရအောင်ပြီးခဲ့တဲ့တုန်းက vCenter ပဲတင်ထားတာဆိုတော့အခု vCenter ကိုစပြီးတော့ကျွန်တော်တို့ဖွင့်ပြီးတော့လေ့လာကြည့်ရအောင်အဲ့တော့ vCenter ဆိုရင်ကျွန်တော်တို့ 192.168.110.11 ဆိုပြီး vCenter IP ပေးထားပြီးသားအဲ့ကောင်နှိပ်လိုက်တာနဲ့ကျွန်တော်တို့ကဒီဘာကြလာမလဲဆိုရင်ဒီ vCenter အခွင့်အရေးကြလာမယ်အဲ့ဒီ vCenter အခွင့်အရေးနဲ့မှာကျွန်တော်တို့ကဗာလဲ data center ဆိုပြီးတော့ right click နဲ့ data center ဆိုပြီးစောက် data center ဆိုပြီးစောက်ပြီးပါရင်အဲ့ဒီ data center တွေကိုကျွန်တော်တို့ ES6 host ကိုထည့်ရတယ်တွေ့တယ်အဲ့ဒီ data center မှာ right click နဲ့ add host ဆိုပြီးတော့အဲ့ဒီကျွန်တော် ES6 host ရဲ့ management IP ကိုဒီမှာထည့်ပြီးတော့ username root username password ထည့်လိုက်တာနဲ့ host တွေကဒီရောက်လာပြီ host ရောက်လာရင် host နဲ့အတူဘာတွေပါလာမလို့ဆိုရင် VN တွေပါလာမယ်အဲ့ဒီမှာကျွန်တော်တို့ကပြီးခဲ့တဲ့ video တော့ထည့်ထားတယ်vCenter နဲ့ဒီ domain controller ရှိတယ်เนาะအဲ့ domain controller မှာလည်းကျွန်တော်အနေdomain data တို့ပါတော့ကျွန်တော်လှုပ်ထားပြီးပါပြီ။ဘာကြောင့်လဲဆိုရင်အဲ့ဒီ tab တွေကအရင်တော့လှုပ်ပြီးတဲ့အတွက်အဲ့တော့ဒါက vCenter အဲ့မှာကျွန်တော် vCenter ရဲ့summary တွေကြည့်လို့ရတယ် CPU တွေဘယ်လောက် memory တွေဘယ်လောက်ဒီမှာဆိုရင် Power 8 R7740 သူ့ရဲ့ model CPU model တွေသူ့ရဲ့ flavor 2.1 logical core 32အဲ့တော့ပြောချင်တာတော့ဒီကောက်မှာဘယ်လောက်ပါလဲဆိုရင်physical CPU နှလုံးပါတယ်တစ်လုံးမှာ physical CPU တစ်လုံးမှာ8 core ပါတယ်8 core နှစ်ခု16 core ကို2နဲ့မြောက်တော့ logical 32ရတယ် NIC 4ကပ်ပါတယ် 10G နှစ်ခုနဲ့ 1G နှစ်ခုပါတယ်အခု loss virtual vision နှစ်ခုရှိနေတယ် uptime ကဒီလောက်ရှိနေတာဒီ day ကျွန်တော် summary ကြည့်လို့ရတယ်အဲ့တော့ monitor အနေနဲ့ဘယ်လို resource ကြည့်လို့ရတယ် resource monitor ကြည့်လို့ရတယ်CPU ဘယ်လောက်စားနေလဲ memory ဘယ်လောက်စားနေလဲ utilization ကြည့်လို့ရတယ်အဲ့တော့ဒီကောင်မှာဆိုရင်ကျွန်တော်တို့က license နှစ်ခုဝယ်ရမယ်vCenter license ဝယ်ရမယ်vSphere license ဝယ်ရမယ် vSphere ကျတော့ကျွန်တော်တို့ဒီ host ပေါ်ကိုတက်နေတဲ့ OS ရဲ့ license vCenter ကျတော့အဲ့ဒီ host တွေကို manage လုပ်တဲ့ license အဲ့တော့အဲ့ဒီနှစ်ခုဝယ်ရမယ်အဲ့တော့ vCenter license ကတော့ကျွန်တော်တို့က CPU ရဲ့ physical CPU ပေါ်မူတည်ပြီးတော့ကျွန်တော်တို့ဝယ်ရမယ်တစ်လုံးလားကိုသုံးမဲ့ host တွေကတစ်လုံးလား physical CPU တစ်လုံးလားနှလုံးလားအဲ့ပေါ်မူတည်ပြီးတော့ vCenter license တွေဝယ်လို့ရတယ်เนาะအဲ့တော့ဒီမှာ license တွေထည့်ရမယ်ပေါ့ဗျာအဲ့ hardware status တွေကြည့်လို့ရတယ်အဲ့တော့ configure အဓိကတော့ကျွန်တော်ဒီ configuration မှာခဏနေကျွန်တော်ချိန်မယ်ဒီ storage server တွေပါညာတွေလုံးမှာပေါ့နော်အဲ့တော့ဒီမှာ permission တွေကြည့်လို့ရတယ် VN တွေရှိတယ်
resource pool ရှိမယ် data store က loss ရဲ့ဒီ host မှာရှိတဲ့ data store တစ်ခုပဲရှိသေးတယ်ကျွန်တော်တို့နောက်တစ်ခါကျရင်ဒီမှာ host လုံးထပ်ပေါ်လာမယ်ဘေးကလေ central storage server story တစ်ခုထပ်ပေါ်လာမယ်အဲ့တော့ဒါကတော့ network နဲ့ပတ်သက်တာရှိအဲ့တော့ကျွန်တော်တို့ဒီnetwork configuration လုပ်တာကိုတစ်ချက်ပြမယ်ပေါ့နော်အဲ့တော့ network ကဒီမှာကျွန်တော်တို့က networking ကိုတွားလိုက် virtual switch ရှိတယ်အဲ့တော့ virtual switch မှာကျွန်တော်က virtual switch နှစ်ခုလုပ်ထားတယ်လို့ပြောတယ်တစ်ခုက 1G တစ်ခုက 10G ဒါလေးစောက်လိုက်ပေါ့နော် right click နှိပ်ပြီးတော့switch ဒီမှာ plug link နှိပ်လိုက်နှိပ်ပြီးဒီမှာ virtual switch ကိုကျွန်တော်တို့စောက်လို့ရတယ်နော်အဲ့တော့ဒီမှာ existing switch လာဒါမှမဟုတ် new standard switch ဆိုပြီးတော့ကျွန်တော် switch ကိုကျွန်တော်တို့စောက်လိုက်အောင်မယ်အဲ့တော့ named တွေပြီးပေါ့နော် switch ပြီးတော့မှ app link နေနဲ့ဘယ်သူတွေထည့်မှာလဲဆိုပြီးတော့ကျွန်တော်တို့ကသုံးသွားလို့ရတယ်အဲ့တော့ကျွန်တော်ဒီကနေဒါတော့ vCenter မတော့ဘဲနဲ့ကျွန်တော်တို့က vSphere နဲ့ကျွန်တော်ကြည့်လို့ရတယ် vSphere ကြည့်မယ်ဆိုကျွန်တော်တန်းနေရတဲ့ host ရဲ့ manage IP ကိုထည့်လိုက်ပြီးတော့ကျွန်တော်တို့ဒီကလည်းကြည့်လို့ရတယ်နှစ်ခုကျွန်တော်ရှင်းပြမယ်ပေါ့နော်ဒါကတော့ vSphere ဝင်တာဒါကတော့ vCenter ကြီးတစ်ခုကနေဝင်တာအဲ့တော့ vCenter ကတော့ပို့ပြီးတော့ကျွန်တော်တို့လုပ်လို့ရတယ် migration တွေအများကြီးဒီမှာရှိတယ်အဲ့တော့ vSphere ကတော့ဘာမှတိတ်မရှိဘူးเนาะအဲ့တော့ vSphere လည်းတစ်ချက်ကြည့်ပြီးမယ်တော့စေvSphere connection ရအချက်ကြည့်မယ် okay ရတယ်အဲ့တော့ဒီမှာကျွန်တော် network ဆိုရင်သူတို့လောက်ရတဲ့ interface လေးတော့မတူဘူးပေါ့နော်ဒီမှာတော့ဒီကစောင့်ရမယ်ဒီ vSphere ကျတော့ဘယ်ကစောင့်မှကြည့်ရတော့ vSphere ဒီမှာ networking ကိုပဲသွားအဲ့တော့ networking သွားပြီးွားရင်ဒီမှာ virtual switch ဒီကစောင့်ရမယ်နော်ဒီကနေ external switch ဆိုပြီးတော့အမှနာမည်ပေးပေါ့ဗျာMPU site ပါညာနဲ့အမှဒီမှာစောင့်အမှကျွန်တော်ကနှစ်ခုစောင့်ထားတယ် 1G နဲ့ 10G vCenter စောင့်ချင်ဒီကနေစောင့်နော်ပြီးရင်မဖြစ်မနေလောက်ရမှာနောက်တစ်ခါ vSphere ပြီးရင်ကျွန်တော်ဘာလုပ်မလဲ port group ကကျတော့ VN တွေအတွက်နော် port group ကကျတော့ VN တွေအထက်က VN တွေချိန်ဖို့အတွက် port group ဒီမှာကျွန်တော်ပြောချင်တာကတော့ untag လုပ်မဲ့ VN တွေပေါ့ဥပမာကျွန်တော်ကမှ testing ဆိုရင်သူ့ရဲ့ VLAN ID က114 management ဆိုရင်110EXN က host ဆိုရင်110 production ဆိုဒီမှာဆိုရင်ကျွန်တော်က 1G switch နှစ်ခုကို 1G switch နှစ်ခုရှိ 1G switch ကိုဘယ်သူတွေချိန်ထားတယ် testing အရေးမကြီးတဲ့ network အတွက်ချိန်ထားတယ် management အတွက်ချိန်ထားတယ် EXN က host အတွက်ချိန်ထားတယ် 10G network ကတော့တကယ် data traffic များများသွားနိုင်တဲ့post တွေချိန်ထားတယ် production network ချိန်ထားတယ် storage network ချိန်ထားတယ် vMotion လုံးမဲ့ network တွေချိန်မှာဘာလို့ဒီ network တွေကတကယ် data traffic များများသွားမဲ့ network တွေမလို့ကျွန်တော် 10G နဲ့ချိန်ထားတယ်အဲ့တော့နော်အဲ့တော့ virtual switch ကိုကြည့်ရင်လည်းဒီမှာ virtual switch ကိုကြည့်လို့ရတယ်အဲ့တော့ virtual switch မှာအလုံးပေါင်းဒီမှာ app list နှစ်ခုချင်းရှိတယ်နှစ်ခုက 10G ဆိုရင် 1G network ကနှစ်ကတ်နဲ့ချိန်ထားတယ် 10G ဆိုရင် 10G network ကနှစ်ကတ်နဲ့ချိန်ထားတယ်အဲ့တော့မှာ physical net တွေကြည့်လို့ရတယ်ဒါက vCar နဲ့အဲ့တော့ vCar နဲ့ကတော့ကျွန်တော် management တို့ကျွန်တော်တို့ vMotion တို့ storage တွေဆိုရင်ကျွန်တော်တို့ကဒီမှာvCar နဲ့ပို့ကိုတက်ထည့်ပေးရတယ်အဲ့တော့ဒီကောင်လေးမှာ IP တွေရှိတယ်ဒီ IP တွေကခုနကပြောတယ် management လုပ်ဖို့ဒါ management ရဲ့ vSphere ရဲ့ management IP ဒါက vMotion ရဲ့ management IP ဒါခုနကကျွန်တော်တို့ access server ရဲ့initiator client ရဲ့ SCSI ရဲ့ IP ဒီ IP တွေနဲ့လှမ်းပြီးတော့ access လုပ်ပါနော်network ကဒါပဲဒါကျွန်တော်တို့ vSphere ကြည့်တယ်အဲ့တော့ vCenter ကြည့်မယ်ဆိုရင်ဒီမှာပဲအဲ့လိုမျိုးပဲเนาะအဲ့တော့ vCar နဲ့car နဲ့ adapter ရှိမယ်ကျွန်တော်တို့ car နဲ့ပို့တွေရှိမယ် physical ပို့တွေရှိမယ်เนาะ okay အဲ့တော့ကျွန်တော်ကဒါတွေကိုအကုန်လုံးစောက်ထားပြီးသားပြီးတော့ course switch မှာလည်းကျွန်တော် VLAN တွေပါလုပ်ပြီးသား ထွက်နေလည်း on ထားပြီးသား on ထားပြီးတော့ဒီထဲကိုရောက်ရင် v switch ကနေပြီးတော့ကျွန်တော်တို့ untag ပြန်လုပ်တယ် VLAN ID တွေနဲ့ပေါ့နော် VLAN ID တွေနဲ့ဒီမှာကျွန်တော်တို့ untag ပြန်လုပ်ထားတယ် VLAN ID နဲ့အကုန်လုံးကိုပြန်ဖြည့်ထုတ်ထားတဲ့ ID တွေနဲ့ဒီမှာနော်ထည့်ရလွယ်လွယ်လေးနော်ဒီမှာ VLAN ID ဒီမှာထည့်လိုက်ရုံပဲ tag လုပ်လိုက်ရုံပဲ okay အဲ့ဒါပြီးကျွန်တော်အခုဘာလုပ်တော့မလဲဆိုရင် storage server ကိုချိန်တော့မယ်အခုဒီ server တွေအကုန်လုံးကသူတို့ရဲ့ local မှာရှိတဲ့ host ရဲ့ storage ကိုပဲအကုန်သုံးထားတာနော်ကျွန်တော်တို့ကပြီးတော့မှ storage migration ကိုဘယ်ကိုပြောင်းမှာလဲဆိုရင် centralized storage ကိုပြောင်းမှာအဲ့တော့ကျွန်တော်ချိန်မယ်ချိန်တော့မယ်ဆိုရင်ကျွန်တော်တို့ server ကိုသွားမယ် host ကိုသွားမယ် host ရဲ့ဒီ storage မှာကျွန်တော်တို့ storage adapter ကိုသွားအဲ့မှာအခုကတော့ဒီ software iSCSI software adapter ကို install လုပ်ရမယ် install လုပ်တာလည်းတွေ့တယ်ကျွန်တော်တို့ဒီကနေပြီးတော့ app ပြီးတော့ install ဆိုပြီးလုပ်လိုက်ရုံပဲ software adapter ကိုထည့်လိုက်ရုံပဲဒီမှာထား software adapter ကိုသွား software adapter မှာကျွန်တော်တို့က
configuration ဒီကဒီ software နည်းလေးကြာနေတယ်။တစ်ခုပြိုင်ဖွင့်ဒီကောင်ခဏပိတ်ထား။ close တော့ဒီမှာပေါ့နော်ဒီ software အဓိကတော့ဒီကောင်တွေကတော့သူကလက်ရှိပြီးသား adapter တွေဒါတွေကအခုကျွန်တော်နောက်တော့ထပ်ထည့်ရမှာ iSCSI software adapter ကိုကျွန်တော်တို့ထည့်ပေးရမယ်အဲ့ဒါဒီ plug လေးနှိပ်ပြီးထည့်လိုက်အခုကတော့ထည့်ပြီးသားမလို့ဒီမှာမှိန်သွားပြီနော်ဒီမှာနော် app new software adapter အခုကထည့်ထားပြီးသားမလို့ထည့်လိုက်ရင်နှိပ်ဆိုပြီးဒီ software adapter ရောက်လာလိမ့်မယ် iSCSI software adapter okay iSCSI software adapter အောက်မှာသူ့နဲ့ချိန်မဲ့ protocol ရဲ့ link တစ်ခုပါတယ်ဒီသူ့ရဲ့ဒီမှာချိန်မဲ့ဥစ္စာပေါ့နော် VMware နဲ့အပြင်ရဥစ္စာနဲ့ချိန်မဲ့ link တစ်ခုပါအဲ့မှာကျွန်တော်နှိပ်မယ်နှိပ်ပြီးရင်ကျွန်တော်တို့ဘယ်သွားမလဲ target ကိုသွားမယ် target မှာကျွန်တော်တို့ကဒီမှာ dynamic discovery နဲ့ static discovery ရှိတယ်အဲ့တော့ dynamic နဲ့ပဲကျွန်တော်တို့ရှာမယ်အဲ့တော့ app နှိပ်မယ်နှိပ်ပြီးရင်ဒီမှာကျွန်တော်တို့က server ရဲ့ storage server ရဲ့ IP address ကိုထည့်မယ်အဲ့ကျွန်တော်တို့ခုနကတော့ RAID file လုပ်ခဲ့တဲ့ storage server ရဲ့ IP က 192.168.112.100 ပေါ့ပြီးရင် next အဲ့တော့ပြီးရင်ဒီမှာဒီရောက်လာမယ်အဲ့တော့ဒီကောင်ကတချို့ဥစ္စာတွေကို scan ပြန်ပြီးတော့ဒီက reflex နဲ့ scan နှိပ်လိုက်မှာ adapter update ဖြစ်မယ်လို့သူပြောတယ်အဲ့တော့ကျွန်တော်တို့ check နှိပ်လိုက်မယ် okay အဲ့တော့ static discovery မှာပေါ်လာပြီဆိုရင် software ရဲ့ adapter မှာကျွန်တော်တို့ရဲ့ drive ပေါ်လာတော့ချက်ကြည့်အောင်ဒီ drive မှာ online ဖြစ်တယ် okay ဒီမှာ target 1 device 1 pack 1တွေ့ရဆိုရင်ကျွန်တော်တို့ရဲ့ storage တွေ့ပြီအဲ့ဆိုရင်ကျွန်တော် storage device သွားမယ်တော့ storage device မှာဒီမှာ auto ပေါ်လာပြီပေါ်လာတာကျွန်တော်တို့ nego ရှိတာက CD-ROM ကဒီ wholesale CD-ROM ဒါကသူ့ရဲ့ data ထဲမှာရှိတဲ့ဥစ္စာဒါကကျွန်တော်တို့အခုအပြင်ကလှမ်းချိန်လိုက်တဲ့ storage server ရဲ့ hard disk ပေါ့39 GB ပါတယ်เนาะ hard disk မှာ iSCSI နဲ့ပြရတယ်เนาะ iSCSI နဲ့ပြရတယ်ဒါကောင် SCS okay အဲ့လိုပေါ်ပြီဆိုရင်ကျွန်တော်တို့ data store တစ်ခုကိုစောက်မယ်အဲ့တော့ data store ကဒါကသူ့ရဲ့ host မှာပါလာတဲ့ data store အဲ့ဒါကိုကျွန်တော်တို့နောက်ထပ်ဒီ data store ကျွန်တော်တို့အပြင်ရဲ့ဥစ္စာကို data mount drive တစ်ခုကို mount မယ်ပေါ့ drive တစ်ခုစောက်မယ်ဆိုအဲ့ data store ကျွန်တော်တို့ VMware FS နဲ့ပဲစောက်မယ်အဲ့ name ကကျွန်တော်ဒီမှာတွေ့နေပြီเนาะ name ကဘာပေးမလဲဆိုရင်ကျွန်တော်တို့က vStory ပဲပေးလိုက်မယ်ဒါအပြင်က story STOR AGE vStory အဲ့တော့ဒီမှာတွေ့တဲ့ hard disk ကကျွန်တော်ခုနကအပြင်ကချိန်တဲ့ 39GB တွေ့ပြီ okay ပြီးတော့ next ဒီကောင်ရေးမယ်ပြီး next အဲ့တော့နောက်ဆုံး version က async နဲ့ချိန်မယ် okay next အဲ့တော့ဒီမှာကျွန်တော်တို့ adjust လုပ်လို့ရသေးတယ် block ပါညာပေါ့နော်အဲ့တော့ပေါ်တိုင်းထားမယ် finish ဒါဆိုရင်နောက်ထပ် story တစ်ခုထပ်ရောက်လာနိုင်မယ်နောက်ထပ် story တစ်ခုထပ်ရောက်လာမယ်မစောင့်နေတယ်ခဏလေးအဲဆိုရင်ကျွန်တော်အဲ့ဒီ story တစ်ခုနဲ့ကျွန်တော်တို့ကဘာလုပ်လို့ရပြီလဲဆိုရင်ဒီ VM ကို migration လုပ်လို့ရပြီအဲ့တော့ဒီမှာရောက်လာပြီကျွန်တော်တို့စောက်ခဲ့တဲ့ vStory နော်အဲ့ဒါကိုခဏနေနောက်ထပ်လက်ကြရင်ကျွန်တော် migration နေလုပ်ပြမယ်ပေါ့နော်အဲ့တော့ switch တွေချိန်ပြီးသွားပြီ attach ပြီးသွားပြီအဲ့တော့ migration လုပ်ပြီးမယ်နောက်တစ်ခေါက်ကြာရင်နော် migration VM တွေကိုကျွန်တော်ဘယ်ပြောင်းမလဲဆိုရင်ရိုးရိုးကနေပြီးတော့ဒီ storage server migration လုပ်မယ်နောက်တစ်ခါ VM တစ်ခု migration လုပ်မယ်ပြီးရင် cluster လုပ်မယ်ပေါ့နော်နောက်လက်မှာထပ်တွေ့ကြပါ